ဒီတစ်ခါတန်လျင်တဘာဝတရားရိပ်သာမှာမိတင်းနေထိုင်နေကြတဲ့ရဟန်းရှင်လူဘိုးဘွား၄တောင်ကျော်အတွက်မြန်မာနိုင်ငံပင်လယ်ကူးသင်္ဘောသားအလုတ္တမမြအဖွဲ့ချုပ် MSF ကစားနပ်ရိက္ခာနဲ့ကိုဗစ်ကာကွယ်ရေးပစ္စည်းတွေလှူဒါန်းခဲ့တယ်လို့ MSF ဥက္ကဋ္ဌကပ္တိန်ဦးစိုးမင်းအောင်စီကသိရပါတယ်စက်တင်ဘာ9ရက်နေ့ကတွားရောက်လှူဒါန်းခဲ့တာဖြစ်ပြီးတော့စန်တဒင်းခွဲ86စီ9ဘိတ်တာဝင်10ဘုံစာကြီးကလက်အိတ်အစုံ1000မက်စ် N95အခုတထောင်ဖေရှိအခု300ကိုအဖွဲ့ချုပ်ရဲ့ရန်မုံငွေတဲကဝယ်ယူပြီးလှူဒါန်းခဲ့တာလို့ဆိုပါတယ်လှူဒါန်းရတဲ့အကြောင်းနဲ့ပတ်သက်လို့ကပ္တိန်ဦးစိုးမင်းအောင်ကအခုလိုပြောပြပါတယ်လိုအပ်ချက်ရှိတဲ့လူပေါ့နော်ဟိုဟာတရားရေးတာနေလက်ခံထားတယ်အဲဒီလို့ရှိရင်ကြွေးထားမှုထားတယ်အဲဒီမှာဘောတရားရေးတာမှာပေါ့နော်ကျွန်တော်ဒီလိုရှိမှာပဲနေရတဲ့စားတယ်ဆိုတဲ့ဟာလေးလုပ်ပြီးထားတာ
မမကျွန်တော်ဒီဟိုတာပေါ့နော်ဒီဒီဒီဆရာအထုတ်တဲ့ဒီလရှင်နေနဲ့ဒီသာမာဒီပါတယ်ပေါ့လေဒါတစ်ချက်ပေါ့ဒုတိယတစ်ချက်ကကျွန်တော်တို့ကိုယ့်ရဲ့စိတ်ကြီးရဲ့ဆိုတဲ့ဟာလေးကိုကျွန်တော်တွေ့ရပါတော့တွေ့ရခါကျတော့စုံစမ်းကြည့်လိုက်တော့ဒီနေရာကျွန်တော်တို့ဒီကိုယ့်ရဲ့ဒီတိုင်းဆန်တဲ့မှာအလက်ခံထားပြီးလုပ်ပေးနေလို့တွေ့ရတယ်ဒီကတော့ကျွန်တော်တို့အနေနဲ့တော့ဘယ်လိုပဲဖြစ်ဖြစ်ဒီသွားပြရားကြီးတာမှာတော့ဒီစားတောင်းနဲ့ဒီကိုယ့်ရဲ့ပတ်သက်တဲ့ကာဝေးတွေကြည့်ရအချက်ရှိပါတယ်ဆိုတော့ဒီနာမည်တွေတော့ကျွန်တော်ပြုတော်ကိုတိုင်ပြန်လိုက်ပြီးတော့အဲ့ဒါမလို့ရတော့ပေါ့နော်အဲဒီပါပရိုက်တမ်းတော့ကြောက်ပြီးတော့ဒီအရမ်းမှာကြောက်ပြီးကတ်ပြီးရှင်လိုက်တယ်ပေါ့တန်လင်းတဘာဝတရားရိပ်တာမှာဆရာတော်ကိုတိုင်ဥဆောင်ပြီးရိပ်တာမှာပဲကိုဗစ်ဖြစ်ပွားနေတဲ့သူအယောက်200ကိုလက်ခံကူတာပေးနေတဲ့အတွက်စားနပ်ရိက္ခာလိုအပ်ချက်အပြင်ကိုဗစ်ကာကွယ်ရေးပစ္စည်းလိုအပ်ချက်တွေလည်းရှိနေတဲ့အတွက်ကိုဗစ်ကာကွယ်ရေးပစ္စည်းတွေကိုလှူဒန်းခဲ့တာဖြစ်တယ်လို့ဆိုပါတယ်မြန်မာနိုင်ငံပင်လယ်ကူးသင်္ဘောသားအလို့သမားများအဖွဲ့ချုပ် MSF အနေနဲ့မြန်မာသင်္ဘောသားတွေရဲ့အရေးကိုအဓိကထားဆောင်ရွက်ပေးနေပြီးလိုအပ်ချက်တွေရှိနေတဲ့မြန်မာသင်္ဘောသားတွေနဲ့အခြားထောက်ပံ့ကူညီဖို့လိုအပ်နေတဲ့သူတွေကိုလည်းအဖွဲ့ချုပ်ရဲ့ရန်မုံငွေတဲကနေဆက်လက်ထောက်ပံ့လှူဒန်းသွားဖို့ရှိတယ်လို့သိရပါပါတယ်ခင်ဗျာ